ဒီနေ့ခန်းတော်ကိုအစီအစဉ်9ရက်နေ့ကျင်းပမှာဖြစ်ပါတယ်ပထမဆုံးအစီအစဉ်ကချော်ပြေးအစီအစဉ်မှာအဲဒါပေမဲ့လည်းဂီတာကျိုးရင်မစုံသေးလို့အဲ့ဒါလေးကနောက်ဆုံးရင်စုံမယ်နော်ပြီးလို့ရှိရင်စာနာမှုကဗျာယူချင်းဒီမွေစီဖွဲ့ချုပ်မင်္ဂလာတောင်ကျွန်းမြို့နဲ့ပြည်သူ့လွတ်တော်ကိုယ်စားလှယ်ဒေါ်ဖြူဖြူသင်းမဆယ်နှစ်တာကာလဖြတ်သန်းမှုအတွေ့အကြုံများရှင်းလင်းတင်ပြခြင်းဖြစ်ပါတယ်2012ခုနှစ်အတွက် World AIDST ဒေါ်အောင်ဆန်းစုကြည်၏တဝန်လွာခွဲခြားသုံးသပ်တတ်ခြင်းနဲ့ခွဲခြားဆက်ဆံနှိမ့်ချခြင်းအကြောင်းများစွာမှကြွားချပါသည်ခွဲခြား၍သုံးသပ်ခြင်းအဖြစ်အပြုသဘောဆောင်သောရလဒ်များရနိုင်ပါသည်ထို့သောခွဲခြားဆက်ဆံနှိမ့်ချမှုသည်လူအတိုင်းဝိုင်းကိုအကျိုးမပြုနိုင်ပါမိမိနှင့်မတူသူများမိမိအတွေးအခေါ်အရမှတ်နှင်းမြို့ဝယ်ရာဟုယူဆသူများအားခွဲခြားဆက်ဆံခြင်းသည်ခွဲခြားဆက်ဆံခံရသူများကိုသာနာကျင်စေသည်မဟုတ်မိမိ၏လူသားတန်ဖိုးနှင့်တကွလူအတိုင်းဝိုင်း၏ဘုံတန်ဖိုးကိုပါကြာစင်းစေနိုင်ပါသည်ဘာသာဘာသာတော်ရဲ့ဗျာမာလည်းပဲဂရုဏာတရားမေတ္တာတရားကျင့်သာမှုနဲ့ပတ်သက်တဲ့ဒီယောဂအဖြစ်ပြောင်းမှုများအပေါ်မှာအားလုံးများနဲ့ကြံ့ကြင်ပြည်သူဆက်နာပြီးကျေးဇူးတရားများပြည့်စုံသောသောပြီးကြွားရဖို့ဆိုတာလေကိုအလေးနဲ့သဘာဝကြားဆိုတာကောင်းဟောကြားရဲ့စာတွေကောင်းအခုဒီနေ့အဖွဲ့ချုပ်ကောင်းဆောင်တော်သူတွေဝင်တော်ရဲ့ပါအမရမပြည့်လို့ကောင်းတဲ့မြစ်တာစကားတွေနဲ့ပါဝင်ပြီးတော့ပြုကြသွားတယ်ဗျာပြည့်စုံသွားပါပြီဒီအဒီရဲ့ရှင်းနေကြောင်းနေပါသူကဘာအနေနဲ့ဆိုလို့ရှိရင်တော့ဘာပြည့်ရပြီးတဲ့နေလို့သမားပြီးတော့ကြိယာလုပ်ကြလာဖို့ဆောင်းရလာတဲ့နေ့ကတော့ဒီကငါးနှစ်ကြီးရှိပါတယ်ကျွန်တော်တို့ပြောရမယ်ဆိုရင်တတော်ကိုကျွန်တော်တို့ခက်ခဲခက်ခဲနဲ့မနေ့ကဒီဘွယ်လေးကိုဆက်ပြီးတော့လုပ်ကင်ဆောင်ရနိုင်အောင်အတော်လေးကိုရပ်တည်ခဲ့ရတယ်ဆိုတာအလုံးနဲ့ဒီပဲဖြစ်လာပါကျွန်တော်တို့ဆက်ပြီးတော့ဒီကိစ္စလေးကိုကျွန်တော်တို့ဆက်ပြီးလုပ်မယ်ဆိုတဲ့ဟိုကကျွန်တော်တို့အခက်ခဲတွေအများကြီးတွေ့ဆုံခဲ့ရပါတယ်။ဒါကြောင့်လဲဆိုတော့ကျွန်တော်တို့အဲ့ဒီအချိန်တော့ဆိုရင်ဒီယောဂဝိသနာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကိုယ်တိုင်လည်းကောင်းကောင်းကိုနားလည်ဖို့ရှိဘူး။နောက်ဒီယောဂနဲ့ပတ်သက်ပြီးတော့စေဝါလေးဆိုတာလည်းဘယ်မှာရမလဲ၊ဘယ်နေရာမှာရှိတယ်လဲဆိုတော့ကျွန်တော်တို့မသိခဲ့ပါဘူး။အဲ့လိုအချိန်တွေနဲ့ကျွန်တော်တို့ပြောရမယ်ဆိုရင်ဒီ HIV AIDS ကိစ္စလေးကိုကျွန်တော်တို့စံတော်ဝါးနဲ့စပြီးလုပ်ခဲ့ရတာပါ။အဲ့ဒီအနောက်ရှက်အတားအဆီးကြီးနားလို့ကျွန်တော်များပြည်ပြည်လာပါဒီမှာပြည်ရင်းမှာရှိနေတဲ့သူတွေအကုန်လုံးကျွန်တော်တို့အဲ့လိုအခက်အခဲအစားအသောက်တွေအနှောင့်အယှက်တွေကြားထဲရနေပြီးတော့ဒီနေ့ဒီအချိန်ကျွန်တော်တို့ရုန်းကန်ပြီးကြောက်ရှာလာခဲ့ရတာပါ။ဟုတ်မှန်ငယ်တဲ့အတွက်ကျွန်တော်တို့ဒီနေ့ဒီအချိန်ကြီးစံစံခါးခါးရည်တည်နိုင်လာတဲ့ဖြစ်ပါတယ်။